အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ဒေါက်တာဆိုပါကျွန်တော် Apple Certified Mac Technician တယောက်လည်းဖြစ်ပါတယ်ဒီနေ့မှာတော့ Apple MacBook Air M1 ကအခုလိုမျိုးဒါတော့ damage ဖြစ်တာ user fault ဖြစ်သွားတဲ့ display တစ်လုံးကိုရုံး Dr.Mac မှာဘယ်လိုလဲနေတယ်ဒီလိုမျိုးဖြစ်သွားတဲ့ error ဖြစ်သွားတဲ့ MacBook တွေကိုဘယ်လို service လုပ်နေဆိုတာလေးကိုအခုဘယ်လိုမှပြောသားချင်ပါတယ်ဒီ display ကတော့မြင်တဲ့အတိုင်းပဲဒီမှာလည်း damage ရာကြီးဖြစ်နေတော့ဒါဒီလောကခိုင်းမိလို့ဖြစ်သွားတဲ့ display error ဖြစ်ပါတယ်ဒီလိုမျိုး display error တွေဖြစ်ပြီးဆိုရင်အကြမ်းမြင်တော့သူက repair လုပ်လို့မရတော့ဘဲနဲ့ replace လို့ခေါ်တယ်လုံးဝလဲမှပဲဒီလိုမျိုး display တွေကပြင်လို့ရတာဖြစ်ပါတယ်အဲ့ဒီအတွက်ဒီလိုမျိုးလဲတဲ့အချိန်ကြာရင်လည်းဒီ MacBook line မှာတော့iPhone မှန်နဲ့မတူတော့ဘဲနဲ့လဲရမယ်ဆိုရင်အဟောင်းဒီသူနဲ့ model 2 MacBook ထဲကအဟောင်း display ကိုဖြုတ်ပြီးတော့လဲရဲဆိုရင်လည်းရတယ်ဒီလိုမှမဟုတ်ဘူးဆိုရင်လည်းဒီလိုမျိုး model 2ကိုမှလုံးဝ brand new အသစ်ကိုလဲတာမျိုးဆိုပြီးတော့ဒီလိုမျိုးနှမျိုးပဲရှိပါတယ်အဲ့တော့ဒီလိုမျိုး model အမြင့်နေကြတော့အကြမ်းမြင်လုံးဝ brand new model ကိုပဲ display ကိုပဲလဲတာမျိုးရှိပါတယ်ဒီလိုလဲတဲ့ချိန်ကြရင်လည်းအခုချိန်မှာတော့MacBook user တွေကအရန်သုံးတာများလာပြီအရင်တော့ဆိုရင်တော့သုံးတာလို့အရန်နေတဲ့အတွက်ဒီလိုမျိုး MacBook display မှာအများမေးကြတဲ့ original လားfirst copy လားဆိုပြီးတော့မေးတာမျိုးတွေဒါဖုန်းနဲ့ချိန်မေးတာမျိုးရှိတဲ့အချိန်ကြာရင်ဒီလိုမျိုး MacBook line မှာတော့ display ဒီလုံးဝ original ပဲရှိပါတယ်အဲ့ဒါကိုမှဒီ display အဟောင်း model 2တွေဖြုတ်လဲတာနဲ့ display လုံးဝအသစ်ကိုလဲတာနဲ့ဒီလိုမျိုးနှမျိုးပဲရှိခဲ့ပါတယ်ဒါပေမဲ့အခုချိန်မှာတော့ display တွေကMacBook တွေကသုံးနေလို့များတာအတွက်ဒီလို display လဲတဲ့ချိန်ကြာရင်လည်းအခုချိန်မှာဆို grade A ဆိုပြီးတော့ original နေပါမမိတမီနည်းနည်းလေးဒီ color ဘိုင်းမှာနည်းနည်းလေးရော့နေတဲ့ display ဒီလဲဒါဈေးကွက်မှာရှိနိုင်ဖြစ်ပါတယ်ဒါပေမဲ့ဒီကျွန်တော်တို့ကတော့အကြမ်းမြင်တော့ဒီလိုမျိုး display လဲရင်လုံးဝဒီ grade A model display ကိုလုံးဝမလဲဘဲနဲ့ original ကိုပဲလဲတာဖြစ်ပါတယ် professional တပ်ပုံပြတဲ့လူတွေ video သုံးတဲ့လူတွေဆိုရင်လည်းသူ့ရဲ့ color accuracy အရမှန်ကန်ဖို့လိုပါတယ်ဒီလိုလုပ်ဖို့အတွက် original display ကိုလဲမှသာနေအဲ့ဒီလိုမျိုးသုံးတဲ့ professional သုံးတဲ့လူတွေမှာအဲ့ဒီရဲ့ color မှန်ကန်မှုတွေbrightness မှန်ကန်မှုတွေရမှာဖြစ်ပါတယ်ဒီလိုမျိုး MacBook တွေရောတခြား MacBook မှာမဟုတ်တခြား electronic ပစ္စည်းတွေကိုကင်တွယ်တဲ့အချိန်ကြာရင်သူ့မှာရှိတဲ့ transistor တွေမှာshort တွေရှိနိုင်တဲ့အတွက်ကိုယ့်ရဲ့ body ကလျှက်စီးတွေနဲ့ short မဖြစ်အောင်ဆိုရင်ဒီလိုမျိုး short absorber မျိုးလက်ပတ်ကိုပတ်ပြီးတော့မှကင်တွယ်တာတော့ပို့ပြီးတော့ safe ဖြစ်မှာဖြစ်ပါတယ်ဒီလိုမျိုးကင်တွယ်တဲ့အချိန်ကြာရင်လည်းကြိုက်တဲ့လျှက်ကူးနိုင်တဲ့ပစ္စည်းတစ်ခုမှာအကြမ်းမြင်တွဲထားလိုက်ပြီးဆိုရင်တော့ပို့ပြီးတော့ရပါတယ်ပို့ပြီးတော့လည်း safe ဖြစ်ပါတယ်ဒီမှာတော့ဒီကာမှာပဲတွဲထားလိုက်ပါမယ်ပြီးပြီဆိုရင်တော့ဒီ model တွေက lip ကိုဖွင့်လိုက်တာနဲ့ auto boot ပါတဲ့ function ရတာဖြစ်တဲ့အတွက်M1 ဖြစ်သွားတဲ့အတွက် Mac web pizza နဲ့ထပ်မှာ auto boot function ကို disable လုပ်လို့မရတော့မဖြစ်မနေကို force shut down လုပ်မယ်ဖွင့်ဒီ lip ကိုဖွင့်ပြီးအထက်ကဆက်ကိုဖွင့်ပြီးချိန်မှာလည်း battery ကျိုးကိုချက်ချင်းဖြုတ်ဖို့လိုအပ်ပါတယ် shut down ပိတ်တာသိကြပြီဆိုတော့မှပဲအခုအဖုန်းကိုဖွင့်ပါမယ် When your eyes close I know I'm right behind them full scope Inside your mind I've seen the post စကရူအလုံးဖြုတ်ပြီးသွားရင်ဆိုရင်တော့သူ့ရဲ့ lip ကိုအလွယ်တကူပဲမလို့ရပါတယ်new MacBook ဆိုရင်တော့ဒီလိုမျိုးမလို့မရဘူးသူ့ရဲ့ cable တွေကိုအရင်ဆုံးဖြုတ်ပြီးမှမဖို့လိုပါတယ်ဒီလိုမျိုးဖြုတ်ပြီးဆိုတာနဲ့ဘာမှမကင်သေးပဲနဲ့အရင်ဦးဆုံးလောက်ရမှာတော့သူ့ရဲ့ battery cable ကိုကျိုးဖြုတ်ဖို့လိုပါတယ် battery cable ကျိုးလေးတော့ဒါလေးဖြစ်ပါတယ် Funny how you think you're moving on Oh even battery ကျိုးကိုဖြုတ်ပြီးသွားပြီဆိုတာနဲ့ antenna ကျိုးတွေကိုထိန်းထားတဲ့ cable ထိန်းထားတဲ့ neck လေးကိုဖြုတ်ပါမယ်cable ကိုဖြုတ်ပြီးဆိုရင်ဒီ cable အဖုံး screw ၄လုံးရှိပါတယ်အဲ့ဒီ၄လုံးဖြုတ်ပါမယ်ဒီပြီးပြီဆိုရင်တော့ display နဲ့ဖုန်းနဲ့ချိတ်ထားတဲ့ display cable ကျိုးအဖုံးလေးကိုဖြုတ်ပါမယ်ပြီးပြီဆိုရင်တော့ display cable ကျိုးခုလိုပဲ plastic cover နဲ့မှားပါမယ်
ဒီနေရာမှာ plastic ပစ္စည်းကိုပဲသုံးတာတော့ပို့ပြီးတော့ safe ဖြစ်ပါတယ်ဒီ antenna bar အောက်မှာကော်လေးနည်းနည်းရှိပါတယ်အဲ့ဒီအားလေးကိုလိုမျိုးရှေ့မှာကော်ပြီးတော့ဒီဘက်မှာလည်းကလော်လိုက်ပြီးတော့မှ antenna bar တစ်ခုလုံးမှာပြီးတော့ဒါလေးဖြုတ်ပါမယ်ဒါဆိုရင်တော့ဒီ lip က display ရဲ့ screw ဒီဘက်မှာ3လုံးစီနဲ့6လုံးရှိပါတယ်အဲ့ဒီ6လုံးထဲမှာဘေးနှစ်ဖက်ချက်က screw နှလုံးစီကိုပဲဖြုတ်ပြီးတော့မှပြီးပြီဆိုရင်အလဲ screw ကိုတော့လှန်ပြီးမှပဲပြီးမှပြန်ဖြုတ်ပါမယ်like a paperback book, but I don't need to. You give it away, but one. တစ်ဖက်တစ်ချက်နဲ့နှလုံးအားလုံးပေါင်း4လုံးဖြုတ်ပြီးသွားတဲ့ချိန်ကျရင်တော့ display ကိုခုလိုပဲမှာပါမယ်မှာပြီးသွားတဲ့အချိန်ကြာမှာပဲတစ်လုံးကျန်တဲ့တစ်လုံး screw ဖြုတ်ပါမယ်ဆိုတော့ display တစ်ချက်ကပြုတ်သွားပါပြီ display တစ်ချက်ပဲလိုက်တဲ့နေဖြုတ်ပါမယ်ဒါဆိုရင်တော့ display ကိုဖြုတ်ပြီးသွားရင်ဒါပျက်စီးသွားတဲ့ damage ဖြစ်သွားတဲ့ display ကိုလုံးဝမူရင်း body ကနေဖြုတ်လိုက်ဖြစ်ပါတယ်ဒါကတော့မူရင်း brand new Apple စိတ်ရောနေမှာရထားတဲ့ Apple display ကိုမှအခု damage ဖြစ်သွားတဲ့ MacBook မှာပြန်ပြီးတော့တက်မှာဖြစ်ပါတယ်ဒီနေရာမှာလည်းသူ့ရဲ့အရောင်လိုက်တက်ရတာဖြစ်တဲ့အတွက်ဒီလို display တွေကတော့ install မထားဘဲနဲ့ pre order မှာယူပြီးတော့မှပဲတက်ဆင်တာဖြစ်ပါတယ်ဒီလို display ကိုသူ့ရဲ့အောက်က lower lid ထဲမှာ fitting ကြအောင်ထားပြီးဆိုမှပဲ screw ကိုကျက်ပါမယ်လဲ screw တစ်လုံးနဲ့ကျက်လိုက်ပြီဆိုရင်လည်းရပါတယ်ဒီဘက်တစ်ချက်စီမှာရှိတဲ့ screw တဲရမှာအလဲတစ်ခုပဲစီကိုပဲကျက်ပြီးတော့မှပြန်ပြီးပိတ်ပါမယ်ကျက်ပြီးသွားပြီဆိုမှဒီ lip ကိုခုလိုဆွဲပြီးတော့ပိတ်ပါမယ်ပြီးပြီဆိုမှကျန်တဲ့ screw တစ်ဖက်တစ်ချက်စီကနှလုံး total 4လုံးကိုပြန်ပြီးတော့ကျက်ပါမယ်It's not over. You miss me, and it shows. So funny that you think you're moving on. Oh, even in the morning. ဒါပြီးရင်တော့စောစောဖြုတ်တဲ့အတိုင်းပဲ order ကသူ့ရဲ့ပြောင်းမြန်ဆိုတော့ဒီဘက်မှာသူ့ရဲ့ antenna bar ကိုပြန်ပြီးတော့တက်ပါမယ်Wrapped up in that sunlight, peeking through your curtains, buried in the music. All the birds are singing out. I know you still feel me now. အားလုံးပြီးသွားပြီဆိုရင်တော့အဖုံးကိုပြန်ပြီးတော့ကျက်ပါမယ်ဒါဆိုရင်တော့ကွဲသွားတဲ့ MacBook M1 display ကိုသူ့ရဲ့ original display အသစ်နဲ့လဲသွားပြီးဆိုတာ ਨੇ မူရင်း display function အတိုင်းပဲအသုံးပြုလို့ရပြီဖြစ်ပါတယ်ဒီနေရာမှာဘ ഹു သုဒအနေနဲ့ပြောကြားလိုတာဒီလိုမျိုး original display ကိုလဲပေးမယ်လေ Apple Silicon chip model တွေမှာတော့အခုချိန်ထိ display ကိုလဲလိုက်ပြီဆိုတာ ਨੇ တခြား feature တွေအကုန်ရရမယ် True Tone display feature လေးရတော့လောလောဆယ်မှာ display ရဲ့သူ့ရဲ့ဘုံနဲ့သူ့ရဲ့ display နဲ့ဒီလိုမျိုးတွဲလာတာဖြစ်တဲ့အတွက် copy ကူးလို့မရတဲ့အတွက်ဒီ feature လေးကတော့ပြောင်းနေမှာဖြစ်ပါတယ်အခုတော့လည်းတခြားသူ့ရဲ့ brightness တွေ resolution တွေတခြား color မှန်ကန်မှုတွေအကုန်လုံးဒီပတ်ဝန်းကျင်ရဲ့အလင်းရောင်ပေါ်မူတည်ပြီးတော့မှအလင်း display auto brightness တွေဘာတွေကတော့အကုန်လုံးကတော့မူရင်းတိုင်းပဲလုံးမှာဖြစ်တဲ့အတွက် professional သုံးတဲ့လူတွေဆိုရင်လည်းရမှာဖြစ်ပါဘာကြောင့်ဒီလိုပြောရလဲဆိုတော့True Tone display က iPhone တွေမှာလို့မဟုတ်ဘဲနဲ့သူ့ရဲ့ True Tone display ပါသည်ဆိုတော့ညာလဲ Apple ကြော်ညာနဲ့သုံးတာဖြစ်တဲ့အတွက်
တကယ် true tone display မှာပါတဲ့ model တွေမှာဆိုရင်လည်း on off လုပ်ပေးမယ်လေတိတာထူးခြားတဲ့ color temperature ဟိုပြောင်းလဲသွားမှာမဟုတ်တဲ့အတွက်ဒီ feature လေးကတော့အခုလိုမျိုးလဲရမယ်လေတိတ်ပြီးတော့အရေးမပါဘူးလို့အကြမ်းမြင်တော့ပြောလို့ရပါတယ်ဒီ feature ကိုအကြမ်းမြင်ဘယ်လက်ရှိချိန်မှာတော့အခုချိန်ဒီဘယ် Apple service မှာ center မှာအကြမ်းမြင်လုပ်လို့မရသေးဘဲနဲ့တကယ် higher Apple authorized service center မှာသွားမှာပဲရမှာဖြစ်ပါတယ်ဒီကျွန်တော်တို့ပြည်တွင်းမှာဆိုရင်လည်းဒီလို display ကိုလဲတဲ့အချိန်ကြရင် Apple silicon chip တွေအခုချိန်ဒီတော့ true tone display ကိုရတဲ့ feature ကိုရမှာမဟုတ်သေးပါဘူးဒီ true tone display ကလည်းနားလည်အောင်ပြောမယ်ဆိုရင်ဒီ M1 model တူချင်းတူပဲသူ့ရဲ့ဒီဘက် MacBook ရဲ့ M1 model က display ကိုဒီဘက်မတူညီတဲ့ M1 model ရဲ့MacBook မှာပြောင်းတက်တယ်ဆိုရင်တော့ဒီ true tone display ကပျောက်သွားမှာဖြစ်ပါတယ် Intel model တွေမှာဆိုရင်တော့ true tone display ပါတဲ့ model 2018နဲ့အထက်မှာတော့ဒီလိုမျိုးလဲမယ်ဆိုရင်တော့ true tone display function ကိုရပြီမဲ့ Apple silicon chip တွေမှာတော့အခုချိန်ထိမရသေးဘူးဖြစ်ပါတယ်ဒီချက်လေးကတော့ display လဲမယ်ဆိုရင်ကိုကကြိုတင်ပြီးတော့သိရှိရအောင်ကိုအနေနဲ့သိလဲပေးမဲ့လူအနေနဲ့သိဖို့လိုမယ်အလဲခံမဲ့user အနေနဲ့လည်းဒီကိစ္စတွေကိုသိထားဖို့လိုပါတယ်သိထားပြီးဆိုမှသဘောတူညီမှပဲဒီ display လဲတဲ့ function လောက်တာတော့ပို့ပြီးတော့အဆင်ပြေမှာဖြစ်ပါတယ်ဒီလောက်ဆိုရင်တော့ကျွန်တော်တို့တော့မှာဒီလို Mac နဲ့ပတ်သက်တဲ့ hardware service တွေကိုလည်းနောက်ဆုံး model အမြင်တွေအထိလုပ်လို့ရတယ်ဆိုတဲ့အကြောင်းလေးကိုအခု vlog မှာပြောပြသွားတာဖြစ်ပါတယ်အခုလိုကျွန်တော်နေပြန်ပတ်သက်တဲ့video ကြိုင်းတဲ့ဆိုရင် Dr.Mac YouTube channel like subscribe ပြုလုပ်ပေးထားပါ Dr.Mac money တော့ကိုလည်းဝင်ရောက်ရှိမယ်ဆိုရင်တော့အခုလိုမျိုးနေပြန်ပတ်သက်တဲ့ sound bar တွေရော post တွေရောနဲ့ကျွန်တော် Dr.Mac ကရောင်းချတဲ့ product တွေကိုဝင်ရောက်ရှိပြီးတော့မှဝယ်ယူအားပေးလို့ရမှာဖြစ်ပါတယ်Dr.Mac Facebook page ကို like and follow လုပ်ပြီးတော့ see first လုပ်ထားမယ်ဆိုရင်တော့အခုလိုမျိုးကျွန်တော်တို့ Dr.Mac ကရောင်းချတဲ့ post တွေရော product တွေရောအချိန်နဲ့တပြေးညီကြည့်ရှုရရမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်